အားလုံးပဲမင်္ဂလာပါ K Story Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့တင်ချိုင်းကောင်းမှအပင်6ကြီးဆိုတဲ့ဇာတ်လမ်းရဲ့အပိုင်းလေးကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်မြင်းချုပ်ကတာဆန်ကြီးဖွဲ့ဝင်ကအကောင်အားသူ့ဘာသာသူဖွဲ့ပြီးရွာတဲတော်တစီအပြစ်လိုက်လံ6လက်နေသည်ကိုမယုံ၍ကိုယ်တိုင်တင်ချိုင်းကောင်းတော့လူစုလူဝေးဖြင့်တွားရောက်တူဖို့ကြည့်ကြရာတာဆန်ကြီး၏အကောင်သည်သူရဲ့ငကိုနေရာမှာပင်ရှိနေပြီးပုတ်စော်နန်းလေးပြီးရွာသားတွေကကြောက်မြတ်တင်စီလှုပ်လိုက်မှဖြင့်တရားလုံးအိတ်တဲကအင်ဂျင်မထွက်ဝင်အောင်လှုပ်ပါကွာဒီကောင်တွေမူယူပြီးတော့တခြားမြေပုံကိုသွားဖို့ကြတာကွာကြည်ပါလားဟိုမှာသူတို့ပေါ်ထားတဲ့မြေပုံအေးလေဒီကောင်တွေမှာတခါတည်းသိရမှာအလကအလုရှော်ကွာမူးကြောင်ယူးကြောင်နဲ့ရွာသားတွေကလက်ညှိုးထိုးပြတယ်လို့တာဆန်ကြီးရဲ့အလောင်းမြုပ်ရနေရနေမလန်မကမ်းမှာတော့ကျင်းချိုင်ကြီးဖြစ်နေတဲ့မြေပုံတစ်ခုဟာတွေ့ရတဲ့ညတော်ကအရက်သမားမြတဲ့နဲ့လှပုံကြီးတို့နှစ်ယောက်အမှုရည်ချင်းတွဲကအခြားမြေပုံကိုတာဆန်ကြီးရဲ့မြေပုံအမှတ်နဲ့မောင်မောင်မဲမဲကြီးရဲ့မှာတူဖို့ခဲ့ခြင်းလည်းဖြစ်ပါတယ်။ပြီးရင်တော့မလန်မကန်ချုံခွဲမှာကျွမ်းချရများလေရှုပ်ရှက်ခက်နေသည်ကိုတွေ့ရပါတယ်။အဲဒီနှကောင်ပြောသည့်တတဝါကောင်ကြီးမှလည်းနှစ်ဖားကျိုးထက်နေတဲ့ကျွဲကြီးတစ်ကောင်ပင်ဖြစ်မယ်လို့ခံမှန်းကြပါတယ်။ရွာသားတွေမှာငိုအားထက်ရဲအားတန်ဖြစ်နေပါတယ်။အဲ့ဒီအဖြစ်ပြက်တွေချက်ပြီးရဲ့နောက်မှာတော့၃ရက်အကြာမှာထို့ရွာလူကြီးတယောက်ဒူးဆန်းစွာရောက်ရှိလာတယ်။အဲ့ဒီလူကြီးကလူတအုပ်ကလိုက်လည်ရှာဖွေနေခြင်းဖြစ်ပါတယ်။သူရှာဖွေနေသည့်လူမျိုးကမြတ်တာဟုခေါ်ပြီးအဲ့ဒီရွာလေးကိုရောက်ရှိစမ်းမြုပ်နေကြောင်းတရင်ရပြီးလိုက်လည်ရှာဖွေခြင်းလည်းဖြစ်ပါတယ်။အဲ့ဒီလူကြီးပြောတဲ့ပုံမှန်တရံမှာတော့မနေ့တနေ့ကပဲတေဆုံသားစုသားဆန်ချင်းရဲ့စင်စင်တူနေပါတယ်။မိတ်ဆွေကြီးပြောတာကိုတောင်ဆန်ကြီးနဲ့တူတလို့ပဲဗျ။အဲ့ဒီတာဆန်ကြီးဆိုသူကဘဲမနေရလေကြုံတွေ့ပြရစီတာဆန်ကြီးကတေးပြီးဗျဟင်ရွာသားဘာတိုင်ကမနေ့တနေ့ကပဲတာဆန်ကြီးပြုံးစားစီတည်ဆုံသွားပြီးတုတ်တက်ညီမညီမြုပ်ရမှမကြုံမလက်ပဲဝင်းကျင်ဘဝသို့ရောက်ရှိကရွာထဲသို့ကိုတဲ့ပြ6လက်နေကြောင်းရွာသားများတင်တို့လူစုအလောင်းညဘက်ကြီးတွားရောက်ကျုပ်ပေါ်ရမှအလောင်းပြသွားပြီးနောက်မှအခေါင်းနဲ့သို့အလောင်းကပြန်ရောက်နေကြောင်းကိုတာဆန်ဟာသူတို့ရွာသားမဟုတ်ပဲညီတိစာတီဖြစ်သည့်ရွာကမန်အတိအကျမတိကျကြောင်းပြောပြကြပါလေအဲ့ဒီအခါမှာရင်ဦးကန်လို့ဆိုတော့လူကြီးကတပြင်းတစ်ချက်လေးလံစွာရှိုက်ကမောင်ရင်ပြောဖို့စောပုံအရာဆိုတာဆန်ဆိုတဲ့လူကြီးကတကယ်ပဲကျုပ်နှစ်ပေါင်းများစွာလိုက်လံရှာဖွေနေတဲ့လူဖြစ်ဖို့များတယ်သူကတာဆန်အဖြစ်နဲ့မထင်မရှာထီပါလေးမှာလာပြီးတော့စမ်းမြုပ်နေရပဲကိုကျုပ်နောက်ကျသွားတာပေါ့ဘာလဲသူကရာဇဝဲမှုကျွလွန်ခဲ့လို့လားဗျာရွာသားဘာတိုင်ကမေးလိုက်ပါရဲ့အဲ့ဒီအခါအဲ့ဒီလူကြီးကသူသားမြတ်တာအမှန်ဆိုရင်ရာဇဝတ်သားဘယ်ဟုတ်လိမ့်မလဲဗျာသူကဆွေကြီးမျိုးကြီးတဲ့ကဆင်းသက်လာတဲ့မင်းမျိုးမင်းတွေဆက်တွေဗျာနေချိုင်တွေကြောက်တော့တိုက်ပြီးတော့စတဲ့အုပ်စိုးစင်းကတိတ်ချောင်ခဲ့ကြတဲ့ဆွေတော်မျိုးတော်တွေထဲမှာလေပါတာပေါ့ဗျာဒီတော့ကနေချက်ရကြောင်းနေရအနက်အသွင်အမျိုးမျိုးပုံတဲ့အမျိုးမျိုးနဲ့ရုပ်ချက်နေချိုင်ကြရရှာတာသူတို့လေကဲပါရွာဖះကြုံနေအမိကပ်ပြီးပုံရှိုးကဲရှိုးနေခဲ့ကြကမောင်ရင်ပန်းဆက်ရွာကိုကြားဖို့တာပေါ့ဗျာကျုပ်တို့ရွာထဲမှာတိတ်မလန့်ပဲနဲ့ဒီရွာကကဲပါမျိုးရိုးတွေကြည့်နေကြတာမဟုတ်လားနောက်ဆုံးရွာကမီးလောင်သွားတယ်လို့ရွာချင်းမတက်လို့ရွာလုံးကျအသက်ခံလိုက်ရတယ်လို့ကြားရတာပဲလေဒီရွာနာကတစ်စေးပဲတုတ်တန်းဆိုတာနာမည်ကြီးပဲပေါ့ဗျာကျုပ်တို့ဒါမှမတော်ဝင်ကြဘူးဘာတန်တဲ့လူချင်းတို့စကားပြောနေကြရတော့အဲ့ဒီရွာသူရွာသားတွေစုယုံရောက်ရှိလာကြတယ်လူကြီးရဲ့အသွင်ကရေမုံရင်သေးခံရမှုနဲ့ဝစ်စင်စားစွာပြီးစပယ်မှာတော့ရောင်ထုံးကျိတ်နဲ့မေဟန်ဆိုပေါက်ရှိတာကိုစိတ်ဝင်စားတာလဲပါပါတယ်အထူးသဖြင့်တာဆန်ကြီးအကြောင်းဖြစ်နေသည်၍လေပို၍စိတ်ဝင်စားကြခြင်းဖြစ်ပါတယ်တာဆန်ကအမှန်တကယ်တည်ဆုံသွားသည်ပဲလားမကြုံမလွတ်ပဲ6လက်နေတုံးပဲလားအခုချိန်ထိမကွဲပြေကြသေးပါဒီအဖြစ်ပြက်တွေပြောရရင်အတော်လေးကိုရှေ့လျားတယ်အဲ့ဒီထဲမှာရင်းနှီးစရာကြိတ်ခွဲစရာအဖြစ်စိုးတွေလေပါတာပေါ့ဗျာခင်ဗျားတို့စိတ်ဝင်စားမယ်ဆိုရင်ကျုပ်ပြောပြပါမယ်ညကမောင်ရီဝတဝါလီလင်းနေပါတယ်ကောင်းကင်ကပလာကြီးရဲ့မှာကျဲဆကျဲပွင့်လေးတွေရဲ့တောက်ပါတဲ့အလင်းထန်းတွေကြောင့်တစ်ပင်ချုံတဲ့ရိုင်းတွေအားရေးပြမြင်နေရပါတယ်အရင်ညတွေကဆိုရင်မိုးချုံမဆိုးထားနဲ့နေကင်းကြံကြပင်
တစ်စေးပင်တုတ်တန်ကောင်းစီကလူသူလေးပါကင်းရှင်းရဲ့6တွေ့တိတ်ဆိတ်နေပါတယ်ဒါပေမဲ့ညနေညမှာတော့တစ်စေးပင်တုတ်တန်ကောင်းစီတစ်ဝိုက်မိရကလဲလဲလို့ဖျားကုံရွာကနေညင်တွေ့နေရပါတယ်တုတ်တန်ကောင်းစီအတွင်းမှာလေလူချုပ်ရောက်နေကြတဲ့လူသားအချုပ်လက်တွေမှာမီးတုပ်တွေတက်မီးတွေအလင်းအားကြောင့်တုတ်ကန်ကောင်းစီတစ်ခုလုံးမှောင်တဝက်လင်းတဝက်ရှိနေကြပါတယ်ဖျားကုံရွာရဲ့မျက်နှာဖုံးတတိကြီးဦးမြတင်ရဲ့မျက်နှာကြီးကတင်မှခက်ထန်နေပါတယ်ဦးမြတင်ရဲ့နောက်လိုက်တပည့်တွေနဲ့ရွာသားအချို့ကတော့သူတို့ရဲ့မျက်မှောက်ရှိမှသွေးအိုင်လဲလဲကြနေတဲ့လူငယ်လေးနဲ့မဲမဲချုံလျာကြည့်ရဲ့ဘာလို့ဘာကရမှန်းမသိအဲ့ဒီလိုနှစ်ဦးမှာတော့ပန်းစစ်ရွာသားမြတ်တာနဲ့တထဲကြီးဦးမြတင်ရဲ့သမီးညာနေနွယ်တို့ပဲဖြစ်ပါတယ်နေရစလုံးကညီသက်နေကြပြီကောင်းတယ်ကိုရဲ့အမျိုးကောင်ဇာတိကုံကုံမမထခွေးဆက်ခင်းတဲ့သမီးဟိတ်ကောင်တွေသူတို့အလောင်းထိတ်ကိုညာတွင်ချင်းပဲမြှောက်ရပြီမမှုတို့တဲခဲ့ကြထိုဆံမှာတော့တုတ်တန်ကောင်ဆံမှာမီးရောင်လက်လက်တုံးတဲ့အတူစူညံတဲ့အတန်တွေကိုကြားလိုက်ရပါတယ်ဦးမြတင်ရဲ့မျက်လုံးတွေကအိဆက်တဲမှသွားတယ်ဟေ့ညနေဖြူအဖိုးကြီးတကြီးဘမ်းမလေးပန်းဆက်ရွာသားမြတ်တာကိုထီလို့ရှိရင်တော့မီးပွင့်သွားမယ်မြတ်တာရဲ့မြတ်တာလူတန်းတွေမီးရောင်တွေကပို့ပြီးတော့နိကက်လာကြပြီးတကြီးလည်းဖြစ်ရွာရဲ့မျက်နှာဖုံးတတိလည်းဖြစ်တော့ဦးမြတင်စုပ်ဖြတ်ချက်တစ်ခုဟာခိုင်မာစွာနဲ့ချလိုက်ပါတယ်ဟဲ့အောင်နေသူတို့နှစ်ယောက်ကိုဘဲကတဲလာခဲ့ကြတယ်ဆရာကြီးမသေးသေးဘူးထင်တယ်ညီနေရဲ့ဟေးဟုတ်လားဘလို့ပဲဖြစ်ကွာတေတာတရေစာရောက်မှငါစီစမယ်သွားတထေကြီးဦးမြတင်ရဲ့အမေကြောင့်တပည့်အချုပ်ကညက်သားနဲ့ညာနင်းတွေတို့အလောင်းကိုခြေပွေလျက်အခုပြက်တွေကြောင်းမှကြောက်ွယ်သွားလေရဲ့အလောင်းတဲ့သူတွေကြောက်ွယ်သွားတာကြောင့်ပန်းဆက်ရွာသားအချုပ်ကမိတောက်တွေနဲ့အပြေးလာရောက်ရှိလာကြတယ်ရွှေဆောင်မဥဆောင်လာသူကပန်းဆက်ရွာတကြီးမြတ်သားဤဖခင်ဖြစ်သူဦးလာထုံးပေတီတုတ်တန်ဝဲကြီးအလဲမှာရွာသားနှစ်စုမျက်နှာချင်းဆိုင်ထိုင်ပြီးကြလိုက်ပြီးပန်းဆက်ရွာသားဦးလာထုံးကသားဆောင်နဲ့မျက်နှာတဲမှနေလေကျုပ်သားဘယ်မှလဲဦးမြတဲ့မသိဘူးကျုပ်လဲကျုပ်သမီးကိုရှာနေရပဲသူတို့ကိုကြောက်မတွေ့ဘူးတထေးကြီးဦးမြတဲ့လေးတန်းမမကြောင့်ဦးထုံးလာစဝေးစဝါဖြစ်သွားပြီးပန်းဆက်ရွာသားအချုပ်ကိုလှည့်ကြည့်လိုက်တဲ့ရွာသားအချုပ်ရဲ့မျက်နှာတွေကလည်းဒေါသရောင်ကြောင်လက်နေပါတယ်သူတို့ရဲ့စိတ်မှာတော့မြတ်သားတစုံတစ်ခုဖြစ်သွားရင်တော့ဖျားကုန်းရွာသားတွေကိုကျိုးပင်ခုံကျွငုံမချက်အောင်ရှင်းလင်းပြစ်ဖို့တဲ့စုံဖြတ်ထားချက်ပေါ်ပါတယ်ကိုစီလက်နဲ့ထုတ်ထားတွေကလည်းအပြည့်ဥထုံလာသူတို့ပြောတာမဖြစ်နိုင်ဘူးဗျမြတ်သားကိုသူတို့တခုခုလှုပ်လိုက်ပြီးထင်တယ်ဟိတ်ကောင်မင်းစကားပြောတာကြည့်ပြောစမ်းမဟုတ်လို့လားကွာမြတ်သားနဲ့ညနေနဲ့ကိုဒီတုတ်တန်ကုန်းထဲဝဲသွားတာဖိုးဖေအသေးချာတွေ့လိုက်တာမြတ်သားတစုံတစ်ခုဖြစ်လို့ကတော့မင်းတို့တရွာလုံးကိုမြေလဲပြစ်မေအေးမင်းတို့ရွာကကိုနဲ့တန်ရမှတ်ပဲနဲ့ကဲပါမျိုးကအနုလက်နဲ့ရွှေခွဲနှက်ချင်တာကောကွာမင်းတို့ရွာမကြခင်ပြာပုံဖြစ်စေရမယ်အခြေအနေကတဆတင်းမာလာလိုက်ပြီးရွာသားတွေအထဲမှာစိတ်ကိုစိတ်ဆက်လူငယ်တွေပါလေပါချပါရီတော်ကြတုတ်တန်ကိုတစ်ခုလုံးဒီတဲ့အခြေအနေပိုတဲမာလာပါကသွေးချောင်းစီသားချပြီးတော့မေဦးထွန်လာကငကူတဲကအေးစေတင်းငိမ့်သူပြပြီးဒီမအောင်မြတဲ့ဘာလဲထောင်လာခမကျုပ်သားတို့မတွေ့ရအမှန်မဲလားမတွေ့လို့မတွေ့ဘူးပြောတာပေါ့ကွာမင်းတို့မကြည့်နိုင်ရင်မင်းတို့ဘာသာတင်ချိုင်ကုန်တစ်ခုလုံးညီလဲရှာပေါ့ကွာဒါမှမဟုတ်တော့မင်းတို့ရွာကိုအေးစစ်စစ်ပြန်ငါပြဿနာမဖြစ်ချင်ဘူးဒီမှာကိုမြရင်ခမတို့ရွာသားတွေကကျုပ်တို့ရွာကိုကဲပါရွာဖျားကြုံရွာလို့လူရှိမှနောက်ကိုမစော်ကားစေနဲ့ကျုပ်တို့80တီးမခံနိုင်တော့ဘူးတီးမခံနိုင်တော့ဘာလို့ချင်လို့လဲကဲပါပေါ့ကွာမင်းတို့တရားလုံးကဘသူမှစီးဖို့ကြောက်ဖက်တနာရဲကွာဘာကွာတောက်ဖျားကုန်းရွာသားတယောက်ရဲ့ရေသေးတဲ့စကားဆောင်ပန်းဆက်ရွာသားတအုပ်ကဓာတ်ကိုပြင်းမြကပြေးဝင်သွားလေတော့ရီအခြေအနေကချက်ချင်းပြောင်းလဲသွားတယ်ကဲကွာငါတို့ကိုစော်ကားကျင်နေကခုတ်ကြကွာမလွတ်စတန်းနဲ့ခုတ်ကြတော့ပြောင်းဟိမလွတ်ကြနဲ့ထုံးကမင်းလူတွေမင်းထိန်ဆန်ဟိတ်ကောင်တွေရက်ကြဆန်ညမအားမတစ္ဆေးပင်တုတ်တန်ကောင်းကြီးတစ်ခုလုံးမအောင်ဟစ်နိုင်ပေဆဲဆူတန်တွေနဲ့ပလောရိုက်ဆူညံသွားကြလေပန်းဆက်ရွာသားအချို့ကမကံမရနိုင်ဖြစ်ကဖျားကုန်းရွာသားတွေကိုဝင်းရခုတ်ထစ်ကြလေတော့တယ်တတိကြီးဦးမြတင်ရဲ့အော်တန်ကြဲစီကတုတ်တန်ပင်အတွင်ဟိတ်ထက်တော်တယ်ညီနဲ့စိုးရီရဲ့
ကျောင်းနဲ့တခြားပြတ်တန်းသွားကြတယ်။တစ်စင်းပင်တုတ်တန်ကောင်ကြီးတစ်ခုလောက်ကအာမင်္ဂလာခွေးဥတန်းနေအဆက်မပြတ်ပဲလူကြီးကသူ့ရဲ့ပြောလက်စစကားကိုရက်လက်တက်ပြင်းတစ်ချက်ချလိုက်ပါတယ်။ရွာသူရွာသားတွေကအဲ့ဒီလူကြီးပြောပြတဲ့အကြောင်းအရာတွေကိုစိတ်ပါဝဲစားစွာနဲ့နားထောင်ရရှိပါတယ်။ရွာသားတွေထမကိုပေတိတ်ကတော့ခမပြောတဲ့အကြောင်းကျုပ်တို့ရွာကလည်းလူကြီးအချို့ပြောဆိုတာကြားဖို့လေကျုပ်တို့လည်းအဲ့ဒီကခက်ငင်ငယ်ရှိသေးတယ်အဲ့ဒီတစ်သေးပင်တုတ်တန်ကြီးနာမည်ကြီးရလဲကြားဖို့လေဒါထက်အဲ့ဒီတစ်သေးပင်တုတ်တန်ကြီးရဲ့ကတစ်ပင်ကြီးမှာနာနာဘာဝမကောင်းဆိုးဝါးတွေခုကပ်ပြီးနေကြရဲဆိုတာဟုတ်သလားဗျပြောပါအောင်ရွာသားတယောက်ကပါတီကျဲစိမ့်နဲ့ဆက်စုလိုက်ပါတယ်တုတ်တန်တစားပြင်းဆိုတာမကျွမလို့တည်းမြေအပ်မမြေအပ်ဝိညာဉ်ပရလောကသားတွေနေထိုင်ကြတာတော့အမှန်ပေါ့ဗျာအဲ့ဒီသစ်စေးပင်ကြီးကလည်း6တယ်ဆိုတာအမှန်ပဲကြုံဖို့သူတွေကြောက်ကြဖို့ပါတယ်မေးအောင်မဲဗျမေးလေမေးပါခမပြောပြတဲ့အတိုင်းဆိုရင်အဲ့ဒီညက်တာနဲ့ညာနင်းတွေတို့ကြောင့်ရွာနေရွာပฏิပက္ခဖြစ်ပွားကြတာအမှန်ပဲပေါ့ကျုပ်တို့ကြားတာကတော့ဖျားကုံရွာသားတွေကညတွင်းစီဖျားကြုံကဲပါမျိုးတွေနေကြတဲ့ပန်းဆက်ရွာလေးကိုမီးတင်ရှို့လိုက်ကြတာဆိုတာအမှန်ပဲလားအဲ့ဒီရွာသားရဲ့စကားကြောင့်ဥကန်လူဆိုတဲ့လူကြီးရဲ့ညံဝန်းတွေကအလီယာအောက်မှာပဲမိုင်းညိုရီဝေသွားတဲ့ဟန်နဲ့မြင်လိုက်ရပါတယ်သူရဲ့အမူအရာကလည်းအဲ့ဒီအကြောင်းကိုပြောပြတဲ့မပြောပြတဲ့တွင်းနေဟန်နဲ့တကယ်တော့ဒီကိစ္စတွေကအများကအထင်လွဲမှနှိမ့်ကြတဲ့အဖြစ်တွေပါဒီနေရာကပฏิပက္ခဖြစ်ပြီးခိုက်ရန်ဒေါသဖြစ်သွားကြတာလည်းအမှန်ပဲဒါပေမဲ့အသေးပြောင်မရှိခဲ့ကြပါဘူးပန်းစိတ်ရွာတရွာလုံးကြောင်ပုံအတိဖြစ်သွားတာလေအမှန်ပါပဲဒါပေမဲ့ဖျားကုန်းရွာတဲ့မဆိုင်ပါဘူးဟေးဟာတမျိုးပါလားပန်းစိတ်ရွာကိုမီတင်ရှုခဲ့တာကနေချက်အလူတော်ရည်ရီအချို့ပါအဖြစ်ကတီးလို့ပါဗျာအမောင်တဲမှာမီးရောင်တက်လက်လက်နဲ့ဖျားကုန်းရွာအနောက်ဖက်တောလန့်ကနေရွေလျာလာနေကြတဲ့ဖျားကုန်းရွာတော်တဲသို့ရောက်လာကြပြီးကျဲဝွန်အုပ်ဆိုင်နေတဲ့ခြံကြီးအတွင်းကိုလမ်းဝင်သွားကြတယ်ခြံကြီးမှာတတိစီဦးမြတင်ရဲ့ခြံကျဲကြီးပဲဖြစ်တော်တယ်ဟဲ့ကငွေမောင်ကြားတတိစီခြံဝါကိုတိတ်ချဆောက်ဘသူလာလာဝင်ခွင့်မပေးနဲ့ဦးမြတင်ကတပည့်ဖြစ်သူငွေမောင်အားတင်းကျပ်စွာမှားထားပြီးအိမ်တွင်းကိုလင်းမြန်စွာနဲ့လမ်းဝင်သွားတယ်သူ့ရဲ့နောက်မှာလီယိုတပည့်ဖြစ်သူ3ယောက်ပါလိုက်ပါသွားကြတယ်အင်ကြီးအတွင်းမှာအောက်လေးမီးရင်ကြီးကလဲနေပါတယ်ဦးမြတင်ကအောက်ထက်အခန်းကျဲကြီးရဲ့တောင်ဆောင်မောင်ရှိရဲ့အခန်းကျဲကြီးစုံတမ်းမတ်စွာနဲ့ရှော့သွားတဲ့အခန်းပေါဝမှာတပည့်နှုတ်ကရက်လေဦးမြတင်ကအချိန်နေဘလို့လဲဟေအရှိကြီးအချိန်နေကတင်ရင်းကနေနေရောက်ဆက်လန်းကောလက်မတန်လေးကက်တင်လိုက်နိုင်ပါတယ်ဆရာကြီးအထဲမှာစေးဆရာကြီးဦးရောင်ပွေလည်းရှိပါတယ်အေးငါဝင်ကြည့်လိုက်အောင်မယ်ဒီကိစ္စဘယ်သူမှမပေါက်စားခြင်းနဲ့ပြီးရမှာဖြစ်မှာစိတ်ချပါဆရာကြီးဦးမြတင်ကအခန်းအတွင်းသို့လမ်းဝင်သွားလျက်အခန်းအတွင်းကတဲ့မမသမီးဖြစ်သူမြနင်းတွေကပြောတော့စွာနဲ့အသက်ရှူနေတာကိုမြင်လိုက်ရတယ်။နဘေးမှာရှိတဲ့ဆေးဆရာကြီးဦးရောင်ဖွေးကိုလည်းတွေ့ရတယ်။ဦးမြတင်ကတော့ဘယ်နဲ့ဆရာကြီးစိတ်တော့ချသွားရပါပြီတတိမီဟိုဘက်ကလူငယ်ကတော့အသက်မသေးပေမဲ့ရုပ်ရည်ကငကူအတိုင်းတော့ပြန်ဖြစ်ချင်မှဖြစ်မယ်။ကျုံလည်းအတန်းနိုင်ဆုံးကုသတာပဲလေ။ဒရယာတွေကကြည်ရောဦးမြတင်ကတစ်ဖက်မှာကတဲ့မမျက်နာကိုပတ်တီးအဖွေးသားနဲ့လူငယ်တယောက်ကလိုက်ကြည့်ပြီးမျက်ဝန်းတွေမတိမတာအိဆက်သွားတယ်။ဒါပေမဲ့ဦးမြတင်ကမျက်နာချက်ချင်းခြာကနေပြန်လွှဲလိုက်ကခြာကနေစိတ်လျှော့လိုက်တယ်လို့တက်ပြင်းတစ်ချက်ချလိုက်ပြီးသူ့ကိစ္စကိုထားလိုက်ပါကျုပ်တို့စီစဉ်ထားတဲ့ကိစ္စတွေကိုအရင်ဦးဆုံးစီစဉ်လိုက်ကြရအောင်ဆရာကြီးရောက်ပြီးအချိန်ကတိတ်အရေးကြီးနေပြီစီစဉ်လဲတဲ့မဲ့ကျုပ်လည်းဒီကိစ္စစိတ်လုံးနေအောင်ကျုပ်တို့နိုင်ငံကအဖို့တန်ကြောင်းမြတ်ရတနာတွေကိုတိုင်းတပါလက်ထဲမရောက်စေချင်တာအမှန်ပဲစိတ်ချစမ်းပါဗျာခမရတဲ့ကျုပ်ကဇာတိသေးဇာတိမှန်ပို့ထက်တယ်လို့မမေ့နဲ့ကျုပ်လည်းအင်မတန်အားမတန်လို့မန်းလျှော့နေရလာဦးမြတင်နဲ့သေးစရာကြီးဦးရောင်ပေအခန်းပြင်ကိုထွက်ခဲ့ကြတယ်ဦးမြတင်ကသူ့ရဲ့လီယိုတပည့်3ယောက်အောင်မရိပ်ပြကခေါ်လိုက်တယ်ပြီးရင်တော့သူတို့အားလုံးကအခန်းမှာရှိရဲ့အခန်းစစ်ကြီးတစ်ခုအတွင်းကိုအလေးမြလှမ်းဝင်သွားကြတယ်အချိန်တွေကတရွေ့ကုန်းလုံးသွားတော့တယ်ညနေခင်းရဲ့အမောင်ရိပ်တို့ကခဝဝပြိုစင်းကြလျက်ရှိနေပါတယ်အိတ်တန်းတဲ့ကြီးငယ်တာရကတို့ကတကောင်ဖြစ်တကောင်လေချင်းရှက်ကတန်တန်းကြီးအေးတ
တွန်ကျူးတန်တို့ကတောင်းတဲ့အတိုင်းညံဆိုနေပါ၏အမောင်နေလုံးကတပ်ပင်ကြီးများနောက်တော့ပြပြစွာနှင့်တိုးဝင်သွားလေဝဲကျင်တစ်ခုလုံးကကြီးမားသောတပ်ပင်ကြီးတွေနှင့်စိမ့်ညူရဲ့ဝေယုံတော်ကြီးတွေကြောင့်အမောင်ကလွှမ်းချုံထွေးပိုက်စပြုတ်လေပြီးတောက်တန်ကုန်းကြီးတစ်ခုလုံးလေးလီတိုးတန်တစ်ကန်ကျပုတ်တက်မိတဲ့ကြီးငှက်တွေအော်မီတန်လို့ကြောင့်ချာချာထိလက်ဝဲမကောင်းပြီအမတ်တမဲ့ဆိုပါရင်ကြည်နူးဝဲရောက်ပင်ကောင်းနေသေးတယ်ဒါပေမဲ့တုတ်တန်ကုန်းကြီးပေါ်မှာညီပုံမှတ်တိုင်နေအခုအပြိုပြက်တွေကအဲ့လိုနေဝင်ရည်တောင်နွားရိုက်သွင်းချိန်မှာရုတ်တရက်မြက်တွေးလိုက်ပါကညီသူမဆိုအသိငယ်ထိတ်လက်သွားကြပြီမေအမတ်တကယ်ဆိုပါရင်တော့ညနေခင်းနေချိန်မစိုးထားနဲ့နေကင်းကြတာအဲ့ဒီနေရာကိုညီတိရွာကရွာသားမှအပြက်အတန်းမပြုတ်ပြုတ်ကြဒါပေမဲ့လေတုတ်တန်ကုန်းကြီးရဲ့အရှိဘက်ကနေဖျားကုန်းရွာဘက်ကိုလှဲတစီကမောင်းနေလာတယ်လှဲပေါ်မှာလူနှစ်ယောက်ပါလာတယ်သူတို့ကဖျားကုန်းရွာသားစမ်းဝင်းနဲ့ဝင်းမောင်တို့ပင်ပြတ်ပါတယ်ဒီနေ့သူတို့တောတဲ့တော့တေဝါခုတ်ရင်းနဲ့အပြက်နောက်ချသွားကြခြင်းဖြစ်တယ်သူတို့ပြန်လာချိန်မှာအနောက်ရုံးမှာတော့နေဆွဲဝင်းညိုးနေလိပြီးဒါကြောင့်လေတဲလေအားခတ်တောက်တောက်နဲ့ဒုံဆိုင်မောင်းနေလာခြင်းဖြစ်ပါတယ်ဒါပေမဲ့တင်းဝါတွေမှာလှဲပြည့်တဲဆောင်လာခြင်းဖြစ်ပြီးနွားနှကောင်ကတလန်ချင်းတအီအီမောင်းလာပါတယ်ရှေ့မှာနာမည်ကျော်ဖျားကုန်းရွာဆက်ကတစေးပင်တုတ်တန်စီအောင်လမ်းမြင်တွေ့နေရပြီတုတ်တန်ကုန်းစီတဝိုက်မှာလေအမောင်ကြီးတို့ကတစွန်းတဆလွမ်းကြုံစပြုတ်နေလေပြီဟိတ်ကောင်ဝဲမှာလဲကိုချိန်တို့စမ်းမှာဟာကွာငါလဲချိန်တို့နေရမင်းမြင်သားပဲဒီနွားကိုကပိကက်ကက်နဲ့ဖားလေမင်းကတင်းချိုင်းသားရောက်လို့ကြောက်နေပြီလားဟာမကြောက်ပဲနေမလားကွာဒီရွာကတုတ်တန်အချောင်းကိုတိဆုံးဟိုတလောကပဲညာနင်းနွယ်တို့ကိစ္စဖြတ်သွားတာတိုင်းကျော်ပြည်ကျော်ဒီကောင်မလေးကမကျွတ်လို့ဘူးပြောနေရကွာစံဝင်ကရှေ့မှာလှမ်းမြင်နေရတဲ့တုတ်တန်ကုန်းကြီးဟာမဝင့်မကျဲကြည့်နေလီတန်တုံတုံနဲ့ပြောင်းလိုက်တယ်စံဝင်ကဝင်းကျင်တစေတရဲ့နာနာဘဝဆောင်ရင်ငယ်စဉ်ကလေးကကြောက်တတ်တဲ့အစွဲရှိပါတယ်အဲဒီတုတ်တန်ဝဲနာတော့အခုလိုနေဝင်ရတရောအချိန်မဆိုးထားနဲ့နေလည်နေခဲ့ပဲမပြတ်တမ်းပြီဤမြောက်ရှောင်းနေဒီကနေ့ကြာမှာနေကျော်ထင်ဝါသွားကုန်ရင်နောက်ကျသွားရခြင်းလည်းဖြစ်ပါတယ်အဲ့ဒီအပြင်တိတ်မကြသေးခင်ကမှအဲ့ဒီတုတ်တန်ကုန်းကြီးအလေးမရှိရဲ့ဇီးပြက်အိုကြီးအနာမှာလူသူအချို့တီးကြည့်ကြတယ်သူတို့ရွာသားတွေနဲ့ပန်းဆက်ရွာသားတွေဖြစ်ကြတယ်ညီတဲ့အတွက်ကြောင့်ဆိုတော့သူတို့ရွာကတထေးကြီးဦးမြတင်ရဲ့တဟူတီတော်တမီးဖြတ်တို့ညာနေနှွေရဲ့အညာကဝိုင်းကျင်ဖဲ့ထောင်းတဲ့ကဲပါဖျားကျွတ်ရွာကမြတ်တာဆိုတဲ့လူငယ်တအုပ်တို့မြတ်တာမြရင်းရဲ့ရမှနေရွာတရွာစိတ်ကင်းကြခြင်းလည်းဖြတ်ပါတယ်ထွက်ပြေးသွားကြတဲ့မြတ်တာနဲ့ညာနေတွေတို့နောက်မှာရွာနေရွာမှလူတွေလိုက်လံရှာဖွေရင်အဲဒီတုတ်တန်ကုန်းကြီးထက်မှာသူတို့ကနှစ်ယောက်သားသွားဖမ်းမိကြတယ်ဒါပေမဲ့အသက်ရှင်လေးတော့မဟုတ်ဘူးလို့ဆိုကြတယ်ညာနေတွေကကြောက်လန့်တကြားလွတ်ပြေးနေလူသိမြုပ်နေရကျင်ကြီးတစ်ခုအတွင်ညမမောင်တဲ့ပြုတ်ကြကတက်ဆူဝါချုံကြီးထုံးမိလျက်တီဆုံးခဲ့ရတယ်လို့မြတ်သားကလည်းအဲ့ဒီအဖြစ်ကြောင့်သူ့ကိုယ်သူတက်ဆူဝါချုံနဲ့ထိုးကတီဆုံးခဲ့ရပါတယ်နောက်မှလိုက်လာတဲ့ပန်းဆက်ရွာသားတွေကမြတ်သားကိုရှာဖွေမတွေ့ရှိတာကြောင့်ဖျားကုန်းရွာသားတွေတက်တယ်လို့ယူဆလျက်တုတ်တန်ကောင်းပေါ်မှာခက်ရံဖြစ်ပွားကြသေးတော့တယ်ရွာနေရာမှာရှေးအစင်ဆက်ကလေးကမတိတ်ခဲ့ပြီးဒီထက်ပိုပြီးတော့ထိုးဆက်သည်မှာအဲ့ဒီရွာနေရအချင်းများသည့်ပြီးရဲ့နောက်တနေ့မှာတော့ဖျားကုန်းရွာသားတွေရဲ့အနောက်မှာဆဲဆူကျိန်ဝါထားတဲ့အတိုင်းပန်းဆက်ရွာတရွာလုံးကမိတိုက်ခံလိုက်ရခြင်းပဲဖြစ်ပါတယ်မြည်သူလက်ချက်လို့မပြောနိုင်ဒါပေမဲ့အနီးဝဲကြီးရွာငယ်တွေကတော့တထေးကြီးဦးမြတင်နဲ့နောက်လိုက်ညာကသူတို့ရွာသူတွေအတဲ့မကြေနဲ့ပြီးပန်းဆက်ရွာတရွာလုံးအားမီလောင်တိုက်သွေးပြတ်လိုက်တယ်လို့ထင်မြင်နေကြပါတယ်အဲ့ဒီထက်ပိုပြီးထူးခြားသည်မှာအဲ့ဒီအဖြစ်ပြက်ဖြစ်ပွားပြီးတိတ်မကြခင်မှာပဲအဲ့ဒီတုတ်တန်ကအနီးတော့နေလေနေကင်းတိတ်ခုတ်ဝါခေါ်လာခဲ့သူအချုပ်ကတုတ်တန်ဝဲကြီးအတွဲမှာတတိသမီးညနင်းတွေအားညုံနေထားရကုတဝိုက်အမြဲတစေစပယ်ဖာရချထားတဲ့တစီမတရအောင်မကြာခဏမပီပြင်းဘိုးတော်လှမ်းမြင်နေရတာတွေ့ရခြင်းလို့ဆိုပါတယ်အဲ့ဒီအပြင်အဲ့ဒီတရေမနဲ့အခြားတုတ်တန်ကုန်းအတွဲမှာရှိရဲ့တစေပင်အခေါင်ကြီးအတွဲမှာနေရဲ့တစေတရေတပတ်ကြီးတွေကိုလည်းမောင်ရီပြူးစအချိန်မှာညင့်ချိန်မတော်ရီမှာတော့တုတ်တန်ကုန်းတဝိုက်ရိတ်ကနေစကားပြောသွားလာလှုပ်ရှားနေရကိုလေညင်တွေရတတ်တယ်လို့ဆိုကြပါတယ်တုတ်တန်ကုန်းကြီးမှာ
တဲဝါတုတက်လောလာပြီးညီသူများတော့အသက်ဆုံးကအဘော်တို့တက်၍မကြည့်ဝခဲ့ကြပြီနောက်တော့လေအဲ့ဒီရွာတတိဦးမြတင်ရဲ့တမီညာနေနဲ့မကြုံအလွတ်ဖဲတုတ်တန်ဆောင်မအဖြစ်ကျေလေ6လက်နေရကြရွာမအတုပပုတ်သူတွေပြီးတုတ်တန်ကောင်းမတော့ညီသူမမတက်ရေးကြတော့တုတ်တန်ကောင်းကနာမည်ကြီးတဲ့ကြီးလာတဲ့အဲ့ဒီတင်ချိုင်ကောင်းအားတက်နိုင်သည်များရှာကွင်းသွားလာကြတော့တယ်ထားကြောင့်လေစမ်းဝဲတရမကြည့်ရကြည့်ရနေကြောက်လက်နေကြလဲဖြစ်ပါရဲ့ဝင်းမောင်ကတော့စမ်းဝဲလာတော့အသေးမငယ်ကဲဟေးရိုက်လိုက်ရချလင်းသူတို့လဲကတုတ်တန်ကိုကြီးအနာတော့ရောက်ရှိလာတယ်ပဝင်းကျင်တစ်ခုလုံးအမောင်ရိတ်ကဖုံးလန့်နေပါရဲ့ကန်ကောင်းတာကစမ်းဝဲရဲ့လွယ်အိတ်ထဲမှာတံမီအောင်လေးတက်လက်ကပါလာပါရဲ့ကျူးဖြစ်ပေါ်မှာမယ်ကျိတ်ကလေးတွေလဲပွက်လာလိမ့်ပြီညံ့ကျိတ်တော့ဟာဝင်းမောင်ရဟာတုတ်နေရမင်းမမြင်ဘူးလားမင်းတင်လောက်အသေးချောင်းနေဟိတ်နင်းတွေရေဟောဒီမှာစမ်းဝင်းကနင်းကိုတွေ့ကြလို့တဲ့ဟာဟေးအောင်ဝင်းမောင်ကငကုမူလာကပဲခရွရွဖြစ်ပြီးတော့တစ္ဆေးပင်တုတ်တန်ကြီးအထင်းတော့လမ်းကြီးကနဲ့အော်လိုက်တယ်သူ့ရဲ့အတက်ကတုတ်တန်ကြီးတစ်ခုလုံးဟိညံသွားလေတော့ရင်စမ်းဝင်းကကြောင်းလက်တစားအထိတ်တလန့်လှက်ဟပ်ပါတော့လေမမီတော့ပဲတုတ်တန်ဝဲကြီးအတွက်မှပက်တင်ထပ်ပြီးပြန်လည်ဟိတ်ထွက်လာတဲ့အတန်ကပဲကြောင်းလက်စရာကောင်းနေရဲ့ဝင်းမောင်ကနောက်ပြောင်မှုကြောင့်စမ်းဝင်းကညလုံးလေးကလဲနဲ့တုတ်တန်ကုန်းဘက်စိတ်ကိုလှမ်းကြည့်လိုက်တယ်ဟင်အဲ့ဒီအချိန်မှာပဲစမ်းဝင်းရဲ့မြင်ကွင်းတဲ့တော့တုတ်တန်ကုန်းကြီးရဲ့အလဲမှာလူသွားလမ်းလေးကနေစပယ်ဖားရဖြတ်ချတန်းတို့ရဲ့အရေးတတန်းတစ်ခုကစင်းသက်လာပါတယ်တစ်ဆက်တည်းပဲဟေခိဟာဟေးအောင်ဟိုမှာလာနေပြီအေးဟာအဲ့ဟာနင်းရွယ်ပဲဖြစ်ရမယ်ဟင်ခေတေးကြပါတယ်စပင်ဖားလာချထားတဲ့အရေးတတန်းဖြူကြီးရဲ့မှာကြီးလွင်ချိုးတဲ့ရေတန်းကိုပါပီတစွာနဲ့ကြားလိုက်ရတာကြောင့်နှစ်ယောက်သားကောင်းတဲ့ပန်ကြီးသွားကြတယ်အရေးတရန်ကသူတို့ရှိရာကိုလဲလန်းချောင်းနဲ့တဖြည်းဖြည်းနီးကပ်လာကြပါတယ်ဟေးအောင်ဒါနင်းရွယ်6တာတေးကြတယ်မောင်မဟာခိဟဲ့နော်ရွှမ်းစမ်းဝင်းကကြောင်းလက်တကြားနဲ့လှက်အိမ်နဲ့ရန်အားကိုင်နဲ့တုံရီနဲ့ပြောလိုက်တလို့ဝင်းမောင်ကလည်းတတင်ကကြောင်ရနေရကနေနွားရီအားချိန်နဲ့တရွှမ်းရိုက်လိုက်လေတော့ရင်နွားရီကကြောင်းလက်တကြားစောင့်ရုံပြီးပြေးထွက်လေတော့ရင်အကြည့်အချိန်မှာထူးဆန်းစွာနဲ့သူတို့နှစ်ယောက်အနာကပြည်သည့်နေရာကရောက်လာမှမသိရဲ့အပုပ်နဲ့ကြီးတစ်ခုကထောင်းကနေထွက်လာလေတော့ရင်နှစ်ဦးသားစက်သိန်းကတပြန့်ထသွားလေဟေးခိနေနေရေအမြခိတုတ်တန်ကောင်လေးတောက်ပိုက်မှာတကိခင်နဲ့နေသက်ကြည်နူးစွာသဘောကျပြီးရဲမောတဲ့ကြောင်းလက်တကြားအမြဝေတဲ့အိတ်တန်းတက်တဲ့ငှက်တွေအလန်တကြားတကိခင်နဲ့အုံမီတန်တွေနဲ့သာလှုပ်ရှားပြီးကြံရီကက်လေးတော်ရင်တဆေးပင်တုတ်တန်ကောင်စီကညမောင်ထုံမောင်အဲ့လိုညို့မိုင်းစာနဲ့တီရှိနေပါရီတုတ်တန်ကောင်ကြီးရဲ့အလေးကောင်တက်မှာတော့တီရှိနေတဲ့ကြီးမားလာတဲ့တဆေးပင်ကြီးမလေးကြေရောင်ပြအောင်မှာအရက်ကလန်ကြီးနဲ့ထီရက်နေသေးတယ်တစားပြန်တစ်ခုလုံးကညှိလီပြေးရိုက်တော့ရဲ့ဒုက္ခတန်တက်ပင်တိတ်ခိုင်းနေရဲ့ဘွေယုံပင်ခိုင်းနေမှာပို့တိုက်တန်နေမှတပါတိတ်ဆိတ်နေပါရီရံဖန်ရံခါညပိုးမကတော့ရဲ့တစီစီအုံမြည်တန်ကလာဟောကနေပေါ်ထွက်လာတတ်တဲ့ဖလက်ဖြတ်တုတ်တန်ကုန်မြေအတွင်းညင်နဲ့မှသာကျက်စားသွားလာတတ်တဲ့စီမာရတဲ့လူတွေအကောင်အပုံးနံတွေကိုတထောင်နဲ့နန်းတတ်ပါရီချီအောင်မြေချက်ကြီးတွေတချို့တလီကသာဒီလွန်လှုပ်ရှားနေသည်ကိုကြားရပါရီဒီအချိန်မှာတော့တုတ်တန်ကုန်ကြီးရဲ့မြောက်ဘက်တော်လန်ကနေမပေပြင်းဝတော်အရေးတရနှစ်ခုကညိဝိညာဉ်တွေအလားအရွှေရှားလေးရဲ့တုတ်တန်ကုန်းဆမ်းမှာအခုလိုညစ်အခါတွေ့မြင်ရသည်မှာဝိညာဉ်ပရလောကသားတွေမှာတပါအခြားမဖြစ်နိုင်ဤတစေတုတ်တန်ကုန်းကြီးကလည်းဒီနေ့တရုံးမှာတော့ဝိညာဉ်ပရလောကသားတွေမိတင်းနေထိုင်ရာအချောင်းလက်ထုတ်ပြောရာတခုတည်းသောတုတ်တန်ကုန်းကြီးပင်ဖြစ်ပါလေလုံခဲ့တဲ့တလားခန်းကပဲဖျားကုံရွာသား2ဦးအားအဲ့ဒီတင်ကြိုင်ကုန်းမှာမကြိုလို့တဲ့ညာနေတွေတရေမကချောင်းလိုက်လိုက်တာနာမည်ကြီးတရင်တွေထပ်သားတဲ့အရေးတရင်နှစ်ခုကကြေရောင်ပြအောက်မှာကျုံတဲ့အနက်ကြီးတွေလွှမ်းကျုံရဲ့တက်တန်ကုန်းဧရိယာတွင်သောလမ်းဝဲလာကြလေ
ခွဲဥတန်ကလေး၆ချာသွေးပြက်ဖွေရကောင်းလာတယ်အခုလိုလာမိုင်းညအကာလာအချိန်မျိုးပါတော့မကောင်းဆိုးဝအရေးတရံကျဲတွေကိုရုတ်တရက်မြင်တွေ့သွားတော့မြေသူမဆိုးသွေးပြက်ကလက်ပြက်သိဆုံးသွားပြီမကောင်းဆိုးဝရှိရာမကောင်းဆိုးဝအလဲပတ်လာသေးပဲလားအနှိမ့်အောင်ကျုံတဲ့ကျဲတွေလွှမ်းချုပ်ထားတဲ့မကောင်းဆိုးဝအရေးတရံနှစ်ခုကတုတ်တန်ကုန်ကြီးအတွင်းရှိမြေပုံမမော်ရီအကူရီစီမှာအပြက်တွေကြားကနေတလန်ကျဲတဲ့တရွေ့ရွေ့လျှောက်လာနေလူတို့ရဲ့ဥတီယာကတုတ်တန်ကုန်ကြီးအလဲမရှိရဲ့ခြုံနေပိတ်ပေါင်းနေလွှမ်းချုပ်ထားတဲ့ဇရက်ပြက်ကြီးစီကိုဖြတ်ပါရဲ့မကြမီအဲ့ဒီဇရက်ပြက်ကြီးအပါတော့အရေးတရံကြီးနှစ်ခုကချင်းကပ်လာပါရီအရေးတရံနှစ်ခုကနှုတ်ပြားကနေငင်းငက်တကားလုံးအော်ခဲတော့မပီသေးအော်တန်ကထပ်ပေါ်လာပါရီအရေးတရံနာနာဘဝတွေကဇရက်ပြက်ကြီးအရှိမရှိရဲ့အကူပြက်ကြီးတစ်ခုအနီးမှာမမကြီးရက်နေကြပါရဲ့သူတို့ရဲ့အစီကဇရက်ပြက်ကြီးရဲ့မလန်မကမ်းမရှိရဲ့လူနှစ်ဖက်စာမကကြီးမားလာတဲ့တစ်စေးပင်ကြီးရှိရာဘက်ကိုမျက်နှာမူထားကြတယ်မပြပြဝိုးတော်ကြေးရအောက်မှာတစီနနာဘဝတွေကစပင်ရန်ကြီးတွေဖယိုဖယဲနေအဲ့ဒီအခိုက်မှာပဲတစ်စေးပင်ကြီးဘက်မှာဒူးစက်နေအပြရောက်အလင်းတန်းလေးတစ်ချက်လင်းပြတ်သွားတယ်အဲ့ဒီအခိုက်မှာပဲတုတ်တန်ကောင်ကြီးတစ်ဝိုက်မှာစောစောကငြိမ်သက်နေတဲ့လေပြေကတော့တဝဝကြမ်းတမ်းပြီးတိုက်ခတ်သွားပါရီအရေးတရံနနာဘဝတွေကဇရက်ပြက်ကြီးအရှိမရှိရဲ့အကူပြက်ကြီးတစ်ခုအနီးမှာမမကြီးရက်နေကြတဲ့သူတို့ရဲ့အကြည့်ကဇရက်ပြက်ကြီးရဲ့မလန်မကမ်းမရှိရဲ့လူနှစ်ဖက်စာမကကြီးမားလာတဲ့သစ်စေးပင်ကြီးရှိရာဘက်သို့ညနာမှုထားကြပါရီမတီးပြင်းဝတဝကြေးရအောက်မှာတစိနနာဘဝတွေကစပင်ရိုင်းကြီးတွေဖယိုဖယင်းနေအဲ့ဒီအခိုက်မှာပဲသစ်စေးပင်ကြီးဘက်မှာဒူးစက်နဲ့အပြာရောင်အလင်းတန်းလေးတစ်ချက်ဖြာထွက်လာတဲ့အဲ့ဒီအခိုက်မှာပဲတင်းချိုင်းကောင်းကြီးတစ်ဝိုက်မှာစောစောကငြိမ်သက်နေတဲ့လေပြေကတော့တဝဝကြမ်းတမ်းစွာနဲ့တိုက်ခတ်လာပါရီဝေါတုတ်တန်ကောင်းကြီးတစ်ခုလုံးတက်ပင်ကြီးငယ်တွေဂျုံမြက်ညရိုင်းတွေကကြမ်းတမ်းစွာနဲ့ဝေရမ်းနေကြတဲ့အအော်ထူဆန်းဖွင့်ရပြီးကောင်းလွန်လာပါရီမြေသည့်အတွက်ကြဆိုတော့စောစောကမြေသည့်လှုပ်ရှားမှုမှမရှိပေငြိမ်သက်လျက်ရှိရဲ့တစ်စေးပင်ကြီးအောက်ကကြီးမားလာတဲ့တစ်ခေါင်းကြီးအတွင်းမှာအဖြူရောင်အကုန်းငွေတွေကတလွန်းလွန်းနဲ့ထပ်ပေါ်လာသားကြမယ်ဒီဟီကီအဖြူရောင်လွှတ်မျောနေရဲ့အကုန်းငွေတွေမစောင်းခင်ပါပဲအဲ့ဒီတစ်ခေါင်းကြီးအတွင်းကနေရေမိုးတန်တဲ့အတူစပယ်ဖာယာကြီးပြတ်ကျန်းနေရဲ့အရေးတရံတစ်ခုကပြင်းညင်းစွာနဲ့ထပ်ပေါ်လာရင်လေချမ်းလေရန်ထဲမှာအကုန်းငွေတွေဖြစ်အတူစပင်ညာကြီးတွေကလည်းလေထဲမှာဝဲနေလျက်အဲ့ဒီနာနာဘဝဝိညာဉ်ကြီးတွေကတစ်စေးပင်ကြီးရဲ့အောက်ကနေဇရက်ပြက်ကြီးရှိရတော့တရွေ့ရွေ့နဲ့လန်းလာနေကြတယ်အဲ့ဒီအခါဇရက်ပြက်ကြီးရဲ့အရှိအကူပြက်ကြီးအပေါင်းမှာရက်နေရဲ့ဝိညာဉ်အရေးနှစ်ခုကလည်းလှုပ်ရှားဖြတ်သားလျက်အရေးတရံတစ်ခုကတူလာနေပြီးတာတယ်အရေးတရံမဲမဲကြီးကခေါင်းညိတ်ပြလိုက်တယ်မကြမီမှာတော့သူတို့ရှိတော့အခုအပြက်အပြိုးပြက်တွေကြားကနေကြံရမုတ်တိမုံဝါအောင်ပါစပင်ဖာယာကြီးချထားတဲ့တစီမကဘွားကနေထွက်ပေါ်လာတယ်သူတို့ရင်ဆိုင်တွေ့ရပြီးနှင်းတွေကိုကြီးတာတေးလားအေးစပင်ဖာယာတစီမကြီးကသူတို့ရဲ့ရှိမှာမကောင်းဆိုးဝါးတဲ့တရံရက်တက်နေရဲ့အရင်မဲကြီးနှစ်ခုထံကိုလီတန်တွတ်တွနဲ့ပြန်လည်မေးလိုက်တဲ့တုတ်တန်တွင်မှနေထိုင်ကြတဲ့တစီတရဲ့နာနာဘဝတွေကစကားမပြောတတ်ပါကြီးအောဖွင့်ရကောင်းနေရဲ့အရင်မဲသုံးခုစလုံးကနီးကပ်သွားကြတယ်ပြီးရနောက်အနီးမှာရှိရဲ့ဇရက်ပြက်ကြီးပေါ်တော့လင်းမြန်စွာနဲ့တက်ရောက်သွားကြပြီးဇရက်ပြက်ကြီးရဲ့တောက်မှာစုဝေးထိုင်လိုက်ကြတယ်အရင်မဲကြီးတစ်ခုတည်းမှာရှဲကနဲ့အတန်နဲ့အတူဖျောင်းတိုင်ငယ်လေးမီးလင်းသွားတယ်မုတ်တိမုံမှာဖျောင်းတိုင်မီးအောင်မှာတော့အရင်မဲကြီးနှစ်ယောက်မှာယောက်ျားသားကြီးဖြစ်ပြီးအသက်30ဝန်းကျင်ကရှိပါတယ်သူတို့ရှိမှာအနှိမ့်အောင်ဝဲစုံနဲ့စပင်ဖာယာချထားတော့မှလည်းအလွန်ချောမောလာပါတယ်မိကလေးတအူဖြစ်နေလေတယ်တမကကိုတာတီကြီးကိုအချိန်မတော်လာခဲ့ကြတာအရေးပေါ်ပြီလားအေးဟုတ်တယ်အရေးပေါ်ပြီပဲဆိုပါတော့ရော့ဟောဒီမှာဆရာကြီးကရေးပေးလိုက်တဲ့စာဖေဖေကစာရေးပေးလိုက်တယ်ဟုတ်လားတာတီကြီးဆိုတော့လမ်းပေးလိုက်တဲ့စာပြက်လေးဟာမိမချုံးလေးကအလီအမြန်ယူလိုက်ကတွက်လက်စွာဖတ်လိုက်ပြီးစာရွက်လေးအားပြောင်းနိုင်မိညွတ်နဲ့
ရှို့လိုက်ပါတယ်။တာတီကြီးဆိုသူကဆရာကြီးကမှားလိုက်တဲ့တိုင်းပြည်ရဲ့အခြေအနေကနေလာညလာပဲ။သူတို့တွေလေတို့တိုင်းပြည်ကနေကြီးကြရအောင်မေ။အေဒါလာမဲ့လာပြည့်ညမှာငါတို့တွေအရေးတဘောစတင်တော့မေ။ဂျပန်တပ်တွေကလည်းထိုးစစ်တွင်ဆင်လာကြပြီ။ဒါကြောင့်ဒီကောင်တွေမျက်နှာဒီကောင်တွေညက်ကလူးဆန့်ပြဖြစ်နေကြတာဒါဆိုဟိုဟာရီအတုံးလိုပြီပေါ့အေးလေနေမှလည်းတော်လည်းရဲ့အတွက်ဒီဘဝဒီအသွင်နဲ့နေထိုင်ရတာကြားပြီပဲနင်းကဆရာကြီးသမီးပြီတာဝန်ကျေပါတယ်ငါတို့တောင်မှနေလောက်ပင်ပန်းစီးရမှုမခံနိုင်ဘူးဒါကတော့ကိုကြီးကြတယ်ရဲ့ကျမတို့တိုင်းပြည်ဒီနေချရီရဲ့လက်အောက်ကနေလွတ်မြောက်ဖို့ပဲလေဒီအတွက်လည်းနင်းွယ်အနေနဲ့ပိစက်ခိဟာရီအများကြီးပါဖေဖေကတက်တက်လုံးဒီနေ့ချက်အင်္ဂလိပ်တွေကိုတိုက်ထုတ်ဖို့ကြိုးပမ်းနေတဲ့မျိုးချစ်တောင်းလဲတမတယောက်ဆိုတာဘယ်သူကမှမသိကြပဲလေအခုရောနေစားရေးတောက်ရေးအဆင်ပြေရဲ့လားကိုကြီးတာတရားလေကျမကတစေပဲလေတစေတရေဆိုတာစားခြင်းအစားသွားခြင်းအသွားဖြစ်တယ်လို့ကိုကြီးမှတ်တိုင်ကြိုးစားမှရှာစားရတာပေါ့ရှင်တခါတည်းရဲ့စားမေထုံနေဟေးကောင်းလေးလည်းစားရပါရဲ့အေးပါနင်းတွေရဲ့နေတာဝင်ကြည့်ပါလေတာတီကြီးဟာမကြည့်တင်ငယ်ပြောလိုက်ပါရင်ဒီတော့နင်းတွေဆိုတဲ့ညသင်းတွေဟာအမဖြစ်သူမအပေါ်မှာကိုဗစ်ကြောင့်တွားတက်စင်းကအသေးဆုံးနဲ့တီးခဲ့ရပြီးဖခင်ဖြစ်သူတထေးကြီးဦးမြတ်ထက်မှလည်းညီသူမမရဲ့စားမိအောင်လျှို့ဝှက်စွာလှုပ်ရှားနေတဲ့နေချက်တုံးလိုက်ရဲ့မျိုးချက်တယောက်ဖြစ်ပါတယ်သူမရဲ့ဘဝကဖခင်ဖြစ်သူရဲ့နေချက်တုံးလိုက်ရဲ့မြေအောက်လုပ်ငန်းတွေကိုအနည်းဝန်းကျင်ရွာတွေနဲ့မြို့ပေါ်ကနေချက်အလူတော်ကြီးတွေမရဲမိအောင်ဤသစ်စေးပင်တုတ်တန်ကုန်းကြီးတဲမှာတစီမအဖြစ်ဟန်ကြကျန်လည်နေရတယ်အဲ့ဒီတုတ်တန်ကုန်းကြီးကကြောင်ကြတယ်လို့တေကြီးဝါကြီးတွေစိုင်းအုပ်နေရကြောင်းသူတို့တော်လိုင်းရေးသမားတွေလျှို့ဝှက်တွေ့ဆုံရနေရအဖြစ်တတ်မှတ်ထားကြတယ်။အဲ့ဒီရဲ့ပို့ပြီးအရေးကြီးတာကသူမရဲ့အမားဖြစ်သူညာနေနဲ့တည်ဆုံးစင်ကဖခင်ဖြစ်သူဟာလျှို့ဝှက်စွာနဲ့စောင်းမြတ်ယရနာများစွာတို့အားညာနေတို့ရဲ့အကူထဲမှာလူယုံတစ်ဖက်များဖြင့်ညှုံနေထားခဲ့ခြင်းဖြစ်ပါတယ်။ရွာကသူမကိုညာနေတွေရဲ့မကျွတ်မလွတ်တဲ့ဝိညာဉ်လို့ထင်မြင်နေကြပါတယ်။အဲ့ဒီယရနာတွေကိုတော်လိုင်းရဲ့အတွက်အချိန်တန်ရဲ့လက်နဲ့အင်အားဆွဆောင်ဖို့သုံးဆွဲဖို့အတွက်ရည်စူးထားကြတယ်။အဲ့ဒီအချိန်ကြလေပြီ။တာတီနဲ့မိုးသေးတို့လာရောက်တဲ့အချိန်မှလေအဲ့ဒီယရနာတွေကိစ္စကြောင့်ပြတ်ပါတယ်။ဒါဆိုကျမရဲ့တာဝန်ပေးဆောင်ပြီးပေါ့။အေးလာမယ့်တနင်္ဂနွေနေ့ညကျရင်ဆရာကြီးကရှိုးဝက်ယရနာတွေကိုတော်လိုင်းရဲ့အတွက်သုံးဆွဲဖို့လာယူတော့မယ်။အဲ့ဒါငါတို့တင်းကြိုလာပြီးတော့ဆရာကြီးတို့ကိုလာဆောက်တာပဲနေနေဟင်းဒါဆိုဒီတင်းချိုင်မှာတစေးနှစ်ကောင်ထပ်တိုးလာတာပေါ့မဟုတ်ဘူးလားကိုတာတီငါတို့ကတိုင်းပြည်လွတ်လပ်ရေးရဖို့ကြိုးပမ်းနေရပဲညနေရဲ့မတိတဲ့ယူသားတဲ့အလူတွေကတစေးတည်းရဲ့ထစ်တင်နဲ့တပတ်ကြီးပဲချက်နေခရုဆက်စရာမလိုပါဘူးကျမကနောက်တာပါကိုတာတီရဲ့အတန်ပလန်တွေအတိုင်ငယ်ငိမ့်သက်သွားကြတယ်အဲ့ဒီနောက်တော့သူတို့ကအောက်မြန်မာနိုင်ငံသို့ကူးဆက်လာတဲ့စင်မီတောင်များအကြောင်းကိုတူတိတ်စွာနဲ့စင်မီကြလေတဲ့နေချက်တရဲခွေးတွေကိုထပ်ပြေးကြရတော့မယ်အဲ့ဒါဆိုရင်အဲ့ဒီတစ်စေးပင်တုတ်တန်ကြီးကတကယ်မကောင်းဆိုးဝနာနာဘဝရီချောက်လက်တာမဟုတ်ဘူးပေါ့ဦးကြီးဘေကတာဟုတ်ရမှာလေကွာအဲ့ဒီရှိတုံကတော့ဟုတ်ချင်လဲဟုတ်မှာပေါ့ဒါကိုဦးကြီးမသိဘူးဦးကြီးတို့လေအများကရွာတွေကညာနေကမကြွမလွတ်ဖဲဝိညာဉ်ဘဝနဲ့ချောက်လက်နေလို့ထင်ရတဲ့နေနွေနဲ့အဆောင်ပြီးတော်လိုင်းရဲ့အကြောင်းတွေတိုင်မရအောင်မကြာခဏတစ်စေးပင်တုတ်တန်စီကိုလာကြတယ်အဲ့ဒါကိုမြဲတဲ့လူတွေအချုပ်ကလည်းတရက်တစ်စေးလို့ထင်ချင်လဲထင်ရရှာမှာပေါ့ဟုတ်တယ်ဦးကြီးပြောသလိုအဲ့ဒီတုတ်တန်စီမှာမကြာခဏလူရဲတွေစကားပြောဆိုတဲ့တွေမယောင်တွေလည်းတွေ့ရတယ်ဘဲတိမှလေကျုပ်တို့ကတရဲတစီပြီးမြူးတယ်လို့ပဲခေါ်တာပေါ့အဲ့ဒါဦးကြီးတို့လူတွေပါခွာအခုမှပဲသူတို့ရွာကိုရောက်လာသူမှဥကန်လူခေါ်မိုးကျိုးဆိုတဲ့သူမရွာသူရွာသားတွေသိရှိသွားကြလေတော့တယ်အဲ့ဒီတစေးပင်တောက်တန်ချင်းနဲ့သူတို့ရွာလေးကအတော်လှမ်းတော့လေတိတ်ပြီးတော့ဝေးလာသေးတော့မဟုတ်ပါရွာသားတယောက်ကသူမရှင်းလင်းတဲ့ကိုဘွေးရောက်မင်းမြတ်ပြီးမိပါတယ်ဒါတဲ့ဦးကြီးကတာဆန်းကိုလိုက်ရှာတာဆိုဘာဖြစ်လို့လဲကျုပ်ပြောပြမယ်တကယ်တော့ဒီရွာလေးမှာမထင်မရှားနဲ့တာဆန်းဆိုပြီးလန်ဆန်းမြုပ်နေတဲ့သူဟာတစ်ချိန်ကပန်းဆက်ရွာသား
မောင်မြတ်သားပဲတကယ်တော့မောင်မြတ်သားကအခင်းဖြစ်တဲ့ညမှာအသက်မတည်ခဲ့ပါဘူးညာနင်းတွေကရောစီးစရာကြီးကအစွမ်းကိုကုသပေးမိဆရာကြီးဦးမြတင်ရဲ့သမီးနင်းတွေရဲ့အသက်ကိုတော့မမီလိုက်ဘူးဒါနဲ့နင်းတွေရဲ့အဖြစ်ကိုဦးမြတင်ထိကကြိတ်ခွဲသွားပြီးသူပိုင်ဆိုင်တဲ့ယတနာတွေနဲ့သူရဲ့သမီးကိုကိုသွင်းပြီးတော့မြုပ်နှံခဲ့ရပါတစ်ချိန်ကျတော်လိုင်းရဲ့အတွက်အတောင်ပြုမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပါအဲ့ဒီမှာတော့ညာနင်းတွေရဲ့တရင်ဆောင်ညိုချောင်းကလေးတိတ်ဆိတ်ပြန်လာတဲ့ညာသင်းတွေကိုညာနင်းတွေရဲ့မကြုံမလွတ်တဲ့ဝိညာဉ်အဖြစ်ညတဲ့အသက်သွင်းခဲ့တာပဲလေဒါမှလေနေချက်တော်လိုင်းရဲ့အတွက်စုဆောင်းထားတဲ့ယတနာတွေကိုမပြောင်းမရှောက်အောင်ကာကွယ်လို့ရမှာမဟုတ်လားညာသင်းတွေကလည်းကိုဗစ်ကြားတော့နိုင်ငံရေးစိတ်ထက်သန်သူဆိုတော့ဖခင်ကြီးရဲ့ခြေအားကိုနင်းခဲ့တာပေါ့ဒါပေမဲ့ညက်သားကသူ့အသက်လောက်ညက်နိုးရတဲ့ညာနင်းတွေရဲ့အချက်ကိုတော့လက်တွေ့မြင်သွားရသမို့အရန်ထိကကြိတ်ကွဲသွားပြီးရွာကနေပြတ်ချင်းမလားပျောက်သွားခဲ့တာပဲပေါ့ညက်သားကဦးကြီးရဲ့သွေးဆက်တယ်လေအော်ဦးကြီးပြောမှပဲရှင်းတော့တယ်ရွာသားများကအခုမှပဲအရာအလုံးသိသွားသလိုသဘောပေါက်ရှင်းလင်းသွားလေတော့တယ်တအုပ်ကတော့ပန်းဆက်ရွာကိုမီးတင်ရှို့တာကတော့ဦးကြီးဟာအဲ့ဒါလေနေချက်အလိုတော်ရည်ရဲ့ရက်ဆက်တဲ့လှုပ်ကြံမှုကြီးပါပဲကွယ်တကယ်တော့ပန်းဆက်ရွာသားတွေဟာဖះကျော်ကဲပါမျိုးရိုးတွေမဟုတ်ကြပါဘူးအမျိုးအဆက်နွယ်တွေပါမင်းမျိုးမင်းဆက်နွယ်တွေပါတိုက်ပြည်အေးမလားလို့ဒီမှလာပြီးစက်မြုပ်နေကြတာတကယ်တော့သူတို့ကတော်လန်ရေးသမားတွေပါဒါကိုတည်အနက်ရသွားတဲ့နေချက်လက်ပါစီတော်လန်ရေးသမားတွေကရောက်တော့ပြန်ရောလှုပ်ပြီးပန်းဆက်ရွာတရွာလုံးကိုမီးလောင်တိုက်သွင်းခဲ့တာပဲဦးကြီးသားအသက်မသေးပဲနဲ့တုံးမြောက်ခဲ့တာညက်သားရဲ့တရင်ကိုလိုက်လံစုံစမ်းနေနောက်ဆုံးတရားကိုရောက်ခဲ့ရတာပါကွယ်အော်ညက်သားဦးမချိုရဲ့မျက်ဝန်းအိမ်မှာမျက်ရည်တွေတီးခုနေပါလေတုတ်တန်ခေါင်းလေးကတော့ကြီးငက်တန်တွေကလွဲပြီးတိတ်ဆိတ်ငြိမ်သက်နေပါလေနေကင်းကြောင်တောင်ပင်ဖြစ်လေကလားတုတ်တန်ခေါင်းလေးတစ်ဝိုက်မှာတော့လူသူခင်းရှင်းနေပါလေဒါပေမဲ့မိမချော်လေးတယောက်ကတော့လက်တွင်းမှာလာပါတဲ့နေစီပန်းတွေကိုင်ဆောင်လေးတုတ်တန်ကောင်းပါတော့တက်လာခဲ့ပါလေသူမရဲ့ခြေလမ်းတွေဟာတုတ်တန်ကောင်းအလင်းမောင်ရှိရဲ့တစေပင်ကြီးရဲ့မလက်မကမ်းမရှိရဲ့တစ်လွယ်နဲ့အုတ်ကူလေးနှစ်ခုချားတော့ပင်တီသူမကညာတင်းွယ်ဆိုရင်မိမချော်လေးပင်ဖြစ်လေတော့ပါလေကြီးစုသူပရိသတ်များရှင်ဒီနေ့မှာရုပ်တက်ဆက်ပေးခဲ့တဲ့ဇလန်လေးကတော့သင်ချိုင်းခေါင်းမှာအပယ်6ကြီးဆိုတဲ့ဇလန်ရဲ့စက်သိမ်းပိုင်းကိုတက်ဆက်ပေးခဲ့တာဖြစ်ပါတယ်ပရိသတ်များရှင်နောက်နေ့မှာလေကျမတို့ရဲ့ K Story Channel ကနေပြီးတော့ဒီလို6ချဖွယ်ရာဇလန်လေးတွေကိုများစွာတက်ဆက်ပေးအောင်မှာဖြစ်ပါတယ်ဒါကြောင့်မလို့စောင့်မျှော်ပြီးတော့အားပေးနာဆင်ပါအောင်ရှင်နောက်စီငယ်ကြတဲ့တယောက်ချင်းစီတိုင်းလည်းကျေးဇူးများတင်ပါတယ်ဒီလိုဇလန်လေးနားဆင်နိုင်မှုအတွက် Channel လေးကို Subscribe လုပ်ထားပေးပါအောင်နော်ဘေးနာ Notification လေးကိုလည်းနှိပ်ထားပေးပါအောင်ရှင်